Soကျွန်တော်ရှေ့ရဗီဒီယိုထဲမှာ Fujifilm ကိုဘာဖြစ်လို့ဒါ digital camera ကြီးကိုဘာလို့ Fujifilm ဆိုပြီးသုံးတာလဲဆိုပြီးတော့ကျွန်တော်ပြောခဲ့ဘူးလေပေါ့နော်ဆိုတော့ဘာလို့လဲဆိုတော့ငကိုတွေကသူ့နာမည် Fujifilm မလို့ Fujifilm လို့သုံးတာပေါ့နော်ဟုတ်ပြီ Fujifilm ဆိုတဲ့ကင်မရာကို Film နဲ့ရိုက်ထားတဲ့ပုံနဲ့တူအောင်ကျွန်တော်တို့ဘယ်လိုလုပ်လို့ရလဲပေါ့နော်ဆိုတော့သူ့ရဲ့အယောင်တွေကတော့အဲမှာပါတဲ့ film preset တွေကတော့ဒါ film နဲ့ရိုက်တဲ့ပုံတွေနဲ့နည်းနည်းလေးတော့ဆင်တယ်ပေါ့နော်တကယ်ပြောရင်ထားလိုက်တော့ဗျာfilm က 100% အယောင်ဆိုရင် Fujifilm တဲမှာဒီ Fujifilm ကင်မရာထဲမှာရွေးပြီးရိုက်လို့ရတဲ့ preset တွေက90%တခါကျရင်60%လောက်ပဲတူတယ်ပေါ့နော်။ဘာလို့ဆိုတော့ film ရဲ့ dynamic range ကိုတူအောင်လို့ရိုက်လို့ရစရာဘာအကြောင်းမှမရှိဘူးပေါ့နော်။ဆိုတော့နီးနီးဆက်ဆက်တော့လုပ်လို့ရတယ်။ကျွန်တော်တကယ် film color အယောင်တွေနဲ့ဒီ Fujifilm ထဲမှာချိန်လို့ရတဲ့ setting တွေကိုချိန်ပြီးတော့ကျွန်တော်ရိုက်ကြည့်တယ်ဒါပေမဲ့မထွက်ဘူး။တူတော့မတူတယ်ဒါပေမဲ့မတူတော့မတူ film က film ပဲပေါ့နော်။ဒါပေမဲ့နည်းနည်းလေးတူအောင်လုပ်လို့ရတဲ့အရာရှိဆိုတော့အဲ့ဒါဘာလဲဆိုတော့ manual lens တွေပေါ့နော်ဒီ auto focus lens တွေကိုကျွန်တော်တို့က manual နဲ့ချိန်ပြီးရိုက်လို့ရတယ်ဒါပေမဲ့တကယ် vintage lens တွေပေါ့နော်တခြား vintage lens တွေရှိမယ်ပြီးတော့တခြား auto focus လုံးဝလုပ်လို့မရတဲ့လုံးဝသုံးလို့မရတဲ့ auto focus လုံးဝသုံးလို့မရတဲ့ manual lens တွေရှိရပေါ့နော်ဒါဆိုရင် XT5 မှာကျွန်တော် TT artisan မဟုတ်7 artisan 35mm f1.2 manual lens ပေါ့နော်ဘယ်လောက်သေးလဲဆိုတော့ဒီမှာကြည့်ကြည့်လိုက်သေးလေးဆိုအဲ့လောက်သေးတယ်ပေါ့နော်အဲ့ဒါကိုကင်မရာမှာတက်လိုက်ရင်ဒီလောက်သေးလေးပေါ့နော်မကြည့်ဆိုအဲ့ဒီ7 artisan manual lens နဲ့ဓာတ်ပုံရိုက်ရင်ပေါ့နော်ဒီကင်မရာမှာပေါ့နော်ဒီကင်မရာနဲ့တွဲပြီးရိုက်လိုက်ရင်သူ့ရဲ့ color preset လေးကိုလည်းနည်းနည်းလေးချိန်ညှိပြီးရိုက်လိုက်ရင် film ကင်မရာတစ်လုံးနဲ့ရိုက်ထားတဲ့ဓာတ်ပုံလိုမျိုးထွက်တယ်ပေါ့နော်ဘာလို့ထွက်လဲဆိုတော့ focus အရင်မပြတ်နေလို့ပေါ့နော်တကယ်တော့ဗျာကျွန်တော်တို့တကယ်ရုပ်ရှင်တွေတို့film နဲ့ရိုက်ထားတဲ့ဓာတ်ပုံတွေတို့ကြည့်ကြည့်လိုက်အဲ့ဒီပုံတွေရဲ့ aesthetic ကအဓိကဘာလဲဆိုသူ့ရဲ့ dynamic range သူ့ရဲ့ signature ဖြစ်တဲ့ဒီ film အယောင်တွေပေါ့နော်ပြီးတော့နောက်တစ်ခုကဘာရှိသေးလဲဆိုသူ့ရဲ့အရင် sharp မဖြစ်နေတဲ့ feeling ပေါ့နော်တိလားဘာလို့ဆိုကျွန်တော်တို့ကဒီလိုမျိုးချိန်ပြီးတော့ manual lens နဲ့ဒီလိုမျိုး manual focus နဲ့ရိုက်ပြီးချိန်ပြီးရိုက်ရတာလှည့်ပြီးရိုက်ရတာဖြစ်တဲ့အတွက်ကျွန်တော်တို့eye auto focus တို့ face tracking တို့မှာရတဲ့sharpness ကိုတော့မထွက်လာဘူးဒါပေမဲ့အဲ့လိုမျိုး sharp မဖြစ်တဲ့အရာက film နဲ့ရိုက်ထားတဲ့ပုံနဲ့တွတ်တူနေတာပေါ့နော်ဆိုတော့ကျွန်တော်ဒီ XT5 မှာတခြားဒီ XT5 နဲ့တွဲပြီးတော့သုံးတဲ့တခြားဒီ manual lens လေးတွေလည်းရှိသေးရပေါ့နော်တစ်ခုပြီးတစ်ခုကျွန်တော်ဆန်းပြီးတော့ရိုက်ပြီးတော့ကျွန်တော်ဗီဒီယိုလေးလောက်သွားပေးမယ်ပေါ့နော်ဆိုတော့ဒီ lens ကဘယ်လောက်ပေးရလဲပေါ့နော်ဒီ7 artisan 35 1.2 အဲ့ lens ကဘယ်လောက်ပေးရလဲပေါ့နော်ကျွန်တော်က3သိန်းပဲပေးရတယ်3သိန်းပဲပေးရတယ်အသက်တောင်ဘယ်လောက်မှမရှိဘူးထင်တယ်3သိန်းပဲပေးရတယ်ပြီးကျွန်တော်ကျတော့ဗျာအဲ့လိုဓာတ်ပုံတစ်ပုံမှာအရင်ကြီးသိရမလား detail တွေထင်ရှားပြီးတော့ကျွန်တော်ကြိုက်တဲ့ style ပေါ့နော်detail တွေအရင်ကြီးကောင်းနေပြီးတော့ပုံကြီးကအဲ့လိုမျိုးတကိုယ်လုံးကြီး sharpening ဖြစ်ပြီးတော့ focus ကြီးပြက်ပြီးတော့အဲ့လိုမျိုးကြည်တောက်ရှင်လင်းထိန်ဖြူဖွေးနေတဲ့ပုံစံကျွန်တော်မကြိုက်ဘူးเนาะကျွန်တော်ကြည်တောက်ရှင်တော့ကြိုက်တယ်ဒါပေမဲ့ကျွန်တော်ကြိုက်တဲ့ပုံစံနည်းနည်းလေး water လေးဖြစ်မယ် dreamy လေးဖြစ်မယ် moody လေးဖြစ်မယ်အဲ့ဒါမှနည်းနည်းလေး grain လေးပါမယ်အယောင်လေးက film color film aesthetic လေးဖြစ်မယ်ဆိုတော့ပုံမျိုးတွေကျွန်တော်ကြိုက်တာပေါ့เนาะတော်တော်များများလည်းအဲ့လိုမျိုးပုံတွေကြိုက်ကြမယ်လို့ကျွန်တော်ထင်ပါတယ်ဘာလို့ဆိုတော့အခုဒီ Instagram တို့ဘာတို့ကပုံတွေကလည်းအကုန်လုံးကအဲ့လို film aesthetic တွေဖြစ်နေဆိုတော့လေဒီ XT5 နဲ့ဒီ7 artisan 35 1.2နဲ့ရိုက်ထားတဲ့
ပုံလေးတွေကိုမပြခင်မှာကျွန်တော် behind the scene လေးအရင်ပြချင်ပါတယ်ခင်ဗျာဆိုတော့ behind the scene ကြည့်ပြီးပြီပေါ့နော်ဆိုတော့ behind the scene မှာလည်းအဲ့လိုပဲဒီလိုပဲဟို manual focus ဟိုလက်နဲ့လှည့်ပြီးတော့ရိုက်ရတာတော့ကျွန်တော်ရိုက်နေကြဟို high speed portrait တွေလိုမျိုးဟို movement တွေလိုမျိုးတော့မရဘူးပေါ့နော်ဒါပေမဲ့ရသလောက်ပေါ့သိရမလားသူ focus အောက်သွားတဲ့ဟာလေးကကြည့်ရတာ dreamy လေးဖြစ်နေရဗျာသိလားအဓိကအဲ့ဒီအရာသာ digital camera တွေမှာ manual lens တွေတက်ပြီးရိုက်တယ်ဆိုတာအဲ့ဒီအရသာကိုလိုချင်တော့ပြီးတော့ bokeh ရလည်းမတူသိလား vintage lens တလုံးနဲ့ရိုက်ပြီးရတဲ့ bokeh လိုမျိုးဖြစ်နေတာ bokeh ရမတူအဲ့လိုသိမလားကြည့်လိုက်ရင်တော့ဟိုနည်းနည်းစောစောကြီးဖြစ်နေဗျာဒါပေမဲ့ကျွန်တော်ဟိုကအဲ့လိုမျိုးစောစောကြီးကြိုက်တာဗျာသိလားအဲ့လိုမျိုးပုံစံပေါ့နော် bokeh ရစမတူပြီးတော့ဟိုလူရိုက်ထားတဲ့ဒီထွက်လာတဲ့ focus မပြတ်တဲ့အရသာလည်းမတူဘူးပေါ့နော်အဓိကတော့အဲ့ဟာတွေအကြောင်းကြိုက်တာပေါ့နော်ဆိုတော့ဟိုဒီ T5 ကအရှိမလည်းပြောဖို့ပါတယ် crop frame ပေမဲ့ full frame တွေကိုမင်းပါလဲငါပါလဲလုံးလို့ရတဲ့ကင်မရာတစ်လုံးပေါ့နော်ဆိုတော့ဒီကင်မရာမှာဒီလို lens နဲ့ဆိုတော့ဘယ်လိုပြောမလဲထားကြတော့ဗောဗျာကြည့်အောင်ကင်မရာကိုကြည့်အောင်ထားကြတယ်ဗျာတေးသေးပေါ့ပေါ့ပပတေးသေးကွကွေးနေဗောနော်အဲ့လိုမျိုးဆိုတော့ဟုတ်ပြီအဲ့တော့ကျွန်တော်ဘာထပ်ပြီးတော့စမ်းခဲ့သေးလဲဆိုတော့ဘာထပ်ဆန်းခဲ့လဲဆိုတော့မပြခင်မှာကျွန်တော်ရိုက်ထားတဲ့ပုံလေးတွေကိုကျွန်တော်ပြပေးပါမယ်โอเคဆိုတော့ပုံလေးတွေကြည့်ပြီပေါ့နော်ဆိုတော့ပုံတွေကတော့တကယ်ဒါကျွန်တော်လဲ film photography ကိုဟိုကြိုက်တဲ့သူတယောက်ပေါ့နော်ဆိုတော့ film နဲ့ရိုက်ထားတဲ့ပုံတွေကိုလည်းတော်တော်များများကြည့်တဲ့သူတယောက်လို့လည်းပြောလို့ရတယ်ဗျာခုနအရှိမပြခဲ့တဲ့ပုံတွေက film camera တစ်လုံးနဲ့ရိုက်ထားတဲ့ပုံတွေလိုမျိုးတော်တော်ကြီးကိုတူတယ်တိလား Fuji ရဲ့ auto focus lens နဲ့ရိုက်ပြီးတော့အဲ့လိုအယောင်ချိန်အောင်မှအဲ့လိုထွက်လာမှာမဟုတ်ဘူးအခုက focus လေးတွေအောက်နေလို့အဲ့လိုထွက်လာတာပေါ့နော်ဒီကင်မရာနဲ့ဒီ7 artisan 35 1.2 lens အကြောင်းလည်းပြောပြီးဆိုတော့ဒီ setup နဲ့ကျွန်တော် cinematic portrait video လေးရိုက်ခဲ့တာလေးလည်းရှိပါတယ်ဆိုတော့အဲ့ဒါလေးကိုလည်းကြည့်ကြည့်ပေးပါ
video ရိုက်ရတာတော့ဘယ်လိုပြောရမလဲ manual focus လောက်တာတော့ပိုကောင်းတာပေါ့နော်ဆိုတော့ဟို auto focus နဲ့ရိုက်တာကောင်းတယ်ဆိုပေမဲ့ဒါပေမဲ့ manual focus နဲ့ video ရိုက်ထားတဲ့ feeling ကတော့ကြည်တာနဲ့သိတာဗျာဒီဟာကြီးက auto focus လားဒါကြီးက manual focus လားဆိုတော့သိတာပေါ့နော်ဆိုတော့ video ရိုက်တာလည်းတော်တော်ကြီးကိုအဆင်ပြေတယ်ပေါ့နော်ဆိုတော့ကျွန်တော်ဘာထပ်စမ်းချင်တာလဲဆိုတော့ဒီ lens မှာကျွန်တော် CPL ထပ်ပြီးတော့တက်ချင်တာပေါ့နော်ဒါပေမဲ့ဒီ size 43 size CPL အရင်ရှားခတ်တယ်ရှိလည်းမရှိသလောက်ရှားတယ်ပေါ့နော်ရန်ကုန်မှာပေါ့နိုင်ငံခြားမှာတော့မှားလို့ရပါတယ်မှားပြီးရင်တော့နည်းနည်းလေးပို့ပြီးတော့ကြစ်လက်တဲ့ပုံလေးတွေကိုကျွန်တော်ထပ်ပြီးရိုက်ကြည့်ပါအောင်မယ်ခင်ဗျာဆိုတော့အဲ့ဒါလေးလာပြောပြတာပါ Fujifilm digital camera တွေနဲ့ရိုက်ပြီးတော့ပို့ပြီးတော့ film ဆန်ခြင်းတော့ဒါ manual lens တွေပေါ့နော်အဲ့ဒါတွေသုံးပြီးတော့ရိုက်ကြည့်ပါပေါ့နော် manual lens တွေဆိုတော့လည်းအနောက်က bokeh ကခုနအရှိရပြရလိုမျိုးနည်းနည်းလေး vintage lens နဲ့ရိုက်ထားတဲ့ bokeh လိုမျိုး quality မကောင်းတဲ့ bokeh ဗျာသိလားအဲ့လိုမျိုးတွေနဲ့ရိုက်ကြည့်မယ်ဆိုရင်ဒါ Fujifilm နဲ့ပို့ပြီးတော့တူသွားတယ်လို့ကျွန်တော်ပြောပြချင်ပါတယ်ခင်ဗျာဒီဗီဒီယိုကအဲ့လောက်ပါပဲ